ျမဒီနေ့မှာပိုရှန်နဲ့အသက်တာဆိုတဲ့အကြောင်းကိုကျမဝေငှသွားခြင်းနဲ့မိတ်ဆွေသင်ရဲ့အသက်တာကအပေါင်းလက္ခဏာအသက်တာလားဒါမှမဟုတ်ရင်အနှုတ်လက္ခဏာအသက်တာလားဒီကျမအားလုံးမြင်တာအောင်လို့เนาะအခုလိုမျိုးကျမရေးဆွဲထားတဲ့เนาะအပေါင်းလက္ခဏာနဲ့အနှုတ်လက္ခဏာဒီလက္ခဏာနှစ်ခုထဲမှာသင်ရဲ့အသက်တာကဘယ်လိုအသက်တာမျိုးလဲအပေါင်းလက္ခဏာအသက်တာဆိုတာကတော့သင်ဟာဝိညာဉ်ရေးရာမှာအပေါင်းလက္ခဏာနဲ့ပြည့်နှက်နေတဲ့သူဖြစ်တယ်။ပိုရှန်နေတဲ့သူအထဲထဲမှာဖရာရဲ့ဝိညာဉ်တော်နဲ့ပြည့်ရှန်နေပြီးဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းတွေနဲ့ပြည့်ရှန်နေတဲ့သူဖြစ်တယ်။စိတ်ပိုင်းဆိုင်ရာမှာဝမ်းမြောက်ခြင်းချစ်ခြင်းပြည့်ရှန်နေတဲ့သူဖြစ်တယ်။ကျမ်းမာရေးမှာလည်းသင်ကအောင်မြင်တယ်ကျမ်းမာရေးကောင်းတယ်ကိုခန္ဓာမှာလဲတကယ့်ကိုဖျားပေးတဲ့ခွန်အားနဲ့ပြည့်ဝနေတဲ့အတ္တတာဖြစ်တယ်။ငွေကြေးရေးမှာလဲသင်ကလုံလောက်ယုံတာမကဘူး။ပိုရှန်နေတဲ့အတ္တတာဖြစ်တယ်။အာမင်။အမိတ်ဆွေသင်ရဲ့အတ္တတာကအပေါင်းလက္ခဏာအတ္တတာလား။ဒါမှမဟုတ်ရင်အနှုတ်လက္ခဏာအတ္တတာလား။အချို့ရဲ့အတ္တတာကဝိညာဉ်ရေးရမှာလဲအနှုတ်လက္ခဏာဖြစ်တယ်။ဖျားနဲ့ပတ်သက်ပြီးတော့လဲအဆက်အသွယ်ပြတ်နေတယ်။ဟော။ပြီးတော့စိတ်ပိုင်းဆိုင်ရာမှာကလည်း feeling down ဟုတ်လားဟာစိတ်ပြက်နေတာလားခံစားချက်တွေမကောင်းဘူးမပြောနိုင်ဘူးမချစ်နိုင်ဘူးအမုန်းနေဖြစ်နေအချို့ကြတော့လည်းပဲငွေကြေးမှာမရှိဘူး bill တွေလည်းမပေးနိုင်ဘူးအိမ်လခတွေလည်းမပေးနိုင်ဘူးမိသားစုကိုလည်းမချစ်ရှုနိုင်ဘူးနေစရာအိမ်လည်းမရှိခက်ခဲနေတဲ့အရာတွေတင်ကြုံနေရလားလူမှုရေးမှာလည်း minus ပြနေပေါင်းတင်ဆက်ဆံမဲ့သူမရှိဘူးလူတွေနဲ့အဆင်မပြေဘူးအမို့တင့်ရဲ့အတ္တကအပေါင်းလက္ခဏာဖြစ်တဲ့အတ္တလူအချို့တွေကတော့ကိုဘဝကြီးပြင်းလာတဲ့အခါမှာမြင်ရတာအရာအားလုံးကအနှုတ်လက္ခဏာပဲတော်တော်များတယ်ကျမတို့အားလုံးမှာပဲလူသားတွေနော်ကျမတို့ရှင်သန်တဲ့ဘဝကြီးမှာကျမတို့တော်တော်များများနေရာတွေကိုကြည့်ကြည့်လိုက်မယ်ဆိုရင်အနှုတ်လက္ခဏာကတော့နေရာတိုင်းမှာရှိနေတယ်လို့ထင်ရပါတယ်မွေးကလေးကနေမြင်ရတာဘာလဲမလုံလောက်ချင်းနေအိမ်မှာအိမ်လာကမပေးနိုင်တာတော့ဟုတ်လားအိတ်ကက်ထဲမှာပတ်စံမရှိတာတော့ငငယ်လေးကလေးကနေမြင်လာရတာမလုံလောက်တာကျောင်းမှာကျောင်းသွားမယ်ဆိုလို့ရှိရင်အင်ဂျီမလုံလောက်တာဘယ်နှယောက်အဲ့လိုမျိုးကြုံခဲ့ဘူးလဲနော်အဲအင်ဂျီကမလုံလောက်ဘူးဒီအင်ဂျီကိုပဲလှည့်ပတ်ပြီးဝင့်နေရတယ်ဖနက်တွေမလုံလောက်ဘူးဒီဖနက်ကပြက်ရင်လည်းပြန်ပြီးတော့ဟုတ်လားပြန်ပြီးဂျိတ်နဲ့တွယ်ပြီးတော့ပြန်စီးရတယ်ချိုးရီလည်းမြင်ရတယ်မိဘတွေရဲ့မလုံလောက်ခြင်းနေမေအဖေမလုံလောက်တဲ့အတွက်ကြောင့်သူများစီပတ်စံချီးတာတွေမြင်ရတယ်ကိုတိုင်းလည်းကြီးလာတဲ့အခါမှာအဲ့လိုပဲပြန်ဖြစ်နေတယ်မလုံလောက်အဲ့လိုမျိုးကြုံလာရတဲ့အခါပဝင်းကျင်မှာကျမတို့မြင်ရတဲ့အခါအခုဆိုလဲကိုရိုနာဗိုင်းရပ်စ်ဖြစ်တဲ့အတွက်ကြောင့်မလုံလောက်ခြင်းတွေကနေရာတိုင်းမှာကျမတို့မြင်ရတယ်လူတွေရဲ့အစာငတ်မောခေါင်းပါမှုတွေငွေကြေးမရှိဘူးအိမ်နေနေစရာမရှိတဲ့အရာတွေမလုံလောက်ခြင်းတွေကတော့နေရာတိုင်းမှာရှိနေတယ်ကျမတို့ငငယ်လေးနဲ့ကြီးလာတဲ့အခါမှာလဲလုံလောက်တာကိုမြင်ရတာထက်မလုံလောက်တာကိုပိုပြီးတော့မြင်နေရတယ်အဲ့တော့ကျမတို့ကဒါတွေပဲမြင်တဲ့အခါဘာဖြစ်လာလဲဆိုတော့ကျမတို့ဖျားသခင်ကလုံလောက်စွာထောက်ပံ့တဲ့ဖျားလုံလောက်ယုံတာမကပိုရှန်စွာထောက်ပံ့တဲ့ဖျားသခင်ဖြစ်တယ်ဆိုရရတန်တရာရှိလာအထဲမှာမတိမတာနဲ့ဖျားသခင်နဲ့ပတ်သက်ပြီးတော့စိတ်ချမှုနဲ့အားနေလာတယ်။နှုတ်ကပတ်တော်ကဒီလိုပြောပါတယ်နော်။ကျမ်းစာမှာဖိလိပ္ပိအခန်းကြီး၄အငယ်၁၉မှာငါ၏ဖျားသခင်သည်ဘုံအာနုဘော၌စံပယ်တော်မူသောစီစဉ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်။ဖျားသခင်ကကျမတို့အလိုရှိသမျှကိုပြောပါအောင်ကျမနဲ့အတူအလိုရှိသမျှကျမ်းစာမှာဒီလိုပဲပြောတယ်အင်္ဂလိပ်ကျမ်းစာမှာတော့ဒီလိုပြောတယ် whatever you need ကျမတို့လိုအပ်သမျှအားလုံးကိုခရစ်တော်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဘာကြောင့်လဲသူသည်ဘုံစီစဉ်ရှိသည့်အတိုင်းဘုံအာနုဘော်ရ၌စံပယ်တော်မူသောစီစဉ်ရှိသည့်အတိုင်းဖခင်ကဘုံကြီးသောဖခင်ဖြစ်တယ်လို့စည်းစိမ်နဲ့ကြွယ်ဝသောဘုရားသခင်လေးပဲဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ကျမတို့ကကျမတို့ကိုးကွယ်တဲ့ဘုရားသခင်က
ထိုကဲ့သို့ကျွဲဝသောဖျားဖြစ်တယ်ဆိုတာကိုယုံမလားဒီနှုတ်ကပတ်တော်ကပြောထားတဲ့အရာကိုယုံမလားဓမ္မမို့ရင်လောကမှာကျမတို့မြင်နေရတဲ့မလုံလောက်ခြင်းတွေကိုယုံမလားဒါကျမတို့ရွေးချယ်စရာအကြောင်းရင်းဖြစ်တယ်စံစာကတော့ဒီလိုပြောတယ်ဆာလန်စီယာကကျွန်ုပ်ရဲ့ယံသူရှေ့မှာကျွန်ုပ်ဖို့ဇပွဲကိုခင်း၍ကျွန်ုပ်ခေါင်းကိုစီနစ်လိမ့်တော်မူ၏အကျွန်ုပ်ခွတ်ဖလားသည်ရှင်လျက်ရှိပါ၏ဟာလေလုယာအကျွန်ုပ်ခွတ်ဖလားသည်ရှင်လျက်ရှိပါ၏အတိတ်ဘေကကျွန်ုပ်တို့ရဲ့အတ္တတာကဖယားသခင်ရည်ရွယ်ထားတဲ့ဖယားသခင်ကြံစီထားတဲ့အကြံစီသည်ကြွယ်ဝဖို့ပြည့်ရှင်သောအတ္တတာဖြစ်ဖို့ plus အတ္တတာ surplus အတ္တတာ surplus ဆိုတာက super plus ဖြစ်တယ်ရိုးရိုးလုံလောက်တာမဟုတ်ဘူးပိုရှန်တော့အတ္တတာအာမင်ရှန်ထွက်နေတဲ့အတ္တတာဘုရားခင်ကကျမတို့ကိုပေးခြင်းလားဘာကြောင့်လဲဆိုတော့ကျမတို့ကိုယ်တိုင်ကမလုံလောက်ဘူးဆိုရင်ဘယ်လိုပြီးတော့သူများကိုပြန်ပြီးတော့ပေးနိုင်မလဲဘုရားခင်ကကျမတို့ကိုကဲအသက်ရေထွက်တဲ့စမ်းရည်တွင်းလိုမျိုးဖြစ်စေခြင်းလားကျမတို့အထဲကနေလူတွေပြန်လေကောင်းကြီးခံစားရတဲ့အတ္တတာဖြစ်စေခြင်းလားအဲ့တော့ဘယ်သူမှမဟုတ်ဘူးကျမတို့ပဲဖျားပြောရမို့မိတ်ဆွေကိုဖျားခင်ဖြစ်စေခြင်းလေမိတ်ဆွေရဲ့အတ္တတာသည် minus အတ္တတာမဟုတ်ဘူး plus အတ္တတာဖြစ်တယ်ပြောပါဦးကျမနဲ့တို့ plus hallelujah အပေါင်းလက္ခဏာနဲ့ပြည့်စုံတဲ့အတ္တတာဖြစ်ဖို့ရန်အတွက်ဖျားအလိုရှိတယ်ဘာကြောင့်မလို့ကျမတို့ရှန်ထွက်တဲ့အတ္တတာမှာအသက်ရှင်နိုင်နေလို့ကျမယုံတယ်လေဆိုရင်ဖယားသခင်ကဖိနှိပ်ညှင်းဆဲတဲ့ဖယားမဟုတ်ကောင်းကြီးပေးတဲ့ဖယားဖြစ်တယ်အာမင်ဣသရေလလူတွေကအေဂုရုပြည်မှာနှစ်400သူတို့ကျွန်ခံရတယ်ကျွန်ခံရတယ်ဆိုတဲ့အခါမှာသူတို့ကအဲ့တိုင်းပြည်မှာအစတုန်းကတော့ရောသက်ရှိလို့သူတို့အေဂုရုပြည်ကိုရောက်သွားကြတယ်အာမင်အဲ့မှာသူတို့နေတာကြာလာတဲ့အခါရောသက်ကိုလည်းမသိတဲ့ရှင်ဘီရင်ပေါ်လာတယ်အေဂုတုမှာသူတို့ကဣသရေလလူတွေလူတွေတဖြည်းဖြည်းနဲ့များလာတယ်များလာတဲ့အခါအေဂုရုရှင်ဘုရင်ကဘာလုပ်လဲဆိုတော့အဲ့ဒီဣသရေလလူတွေမျိုးတုံးသွားဖို့ရန်တော့သူကညှင်းဆဲတယ်အလုတ်တွေကိုဖိပြီးတော့ခိုင်းတယ်နာကျင်စွာနဲ့သူတို့ကိုလှုပ်ဆောင်ခိုင်းတယ်အဲ့ဒီအချိန်မှာသူတို့မခံနိုင်တဲ့အခါမှာဖယားခင်ကိုသူတို့ကအော်ခေါ်တယ်ဖယားခင်ကျွန်တော်တို့ကိုကဲတင်ပါလို့အော်ခေါ်တဲ့အခါဖယားခင်မောရှေကိုလှုပ်ပြီးတော့သူတို့ကိုကဲတင်ခိုင်းတယ်သူတို့ကိုလွတ်ပြီးတော့မောရှေကနေမျိုးဘေကိုပုတ်ခိုင်းတယ်လေဆိုရင်နှုတ်နဲ့ပြားရည်စီးတဲ့ပြည်ကိုဖယားခင်ကသွားခိုင်းတယ်ဟာလေလုယာဖယားခင်ကအေဂုရုရှင်ဘရင်လိုမျိုးလူတွေကိုညှင်းဆဲဖို့ရန်အတွက်အလိုရှိတဲ့ဖယားမဟုတ်ကျမတို့ဖယားခင်ကကျမတို့ကိုဖိနှိပ်ညှင်းဆဲခြင်းနဲ့ဖယားမဟုတ်နှုတ်နဲ့ပြားရည်စီးတဲ့ပြည်ရိုးရိုးပြည်တော်မဟုတ်ဘူးနော်အလွန်ကောင်းသောပြည်နုံးနဲ့ပြားရည်စီးတဲ့ပြည်ဆိုတာဒီအလွန်ကောင်းတဲ့ပြည်ရှန်ထွက်နေတဲ့ပြည်အဲ့ဒီမြို့မှာကောင်းကြီးတွေနဲ့ပြည့်ရှန်နေတာတာမန်ပြည်တော်မဟုတ်ဘူးအရာခသိန်းနဲ့ပြည့်စုံပြီးသောနိုင်ငံဖြစ်တယ်အဲ့ဒီနိုင်ငံကိုဘုရားခင်ကပို့ဆောင်ပေးခြင်းလားဟာလေလုယာအဲ့တော့ဘုရားခင်ကအဲ့ဒီမှာခရေကကျမတို့ကြည့်မယ်ဆိုရင်ကျမတို့ဘုရားခင်ဒီလူတွေကိုညှင်းဆဲခြင်းနဲ့ဘုရားမဟုတ်ဘူးကောင်းကြီးပေးခြင်းနဲ့ဖရာရိုးရိုးကောင်းကြီးတာမဟုတ်ဘူးပြည့်ရှံနေတဲ့ကောင်းကြီးပေးခြင်းနဲ့ဖရာသခင်ဖြစ်တယ်အဲ့တော့ကျွယ်ဝခြင်းတို့ပိုရှံခြင်းတို့ပြောတယ်ဆိုလို့ရှိရင်လေလောဘကြီးရဲ့လို့ထင်တယ်တကယ်တမ်းလောဘကြီးရမဟုတ်အဲ့ဒါဖရာသခင်ရဲ့ကောင်းကြီးဖရာခင်အလိုတော်ဖရာခင်တဘာဝဖရာသခင်သည်ညှင်းမနှိပ်စက်တဲ့ဖရာမဟုတ်ဘူးကောင်းကြီးပေးတဲ့ဖရာဒါကြောင့်တင်နေကျမဟာပိုရှန်နဲ့အပေါင်းလက္ခဏာ surplus life မှာပိုရှန်နဲ့ကုန်လုံးကျွယ်ဝတဲ့အသက်တာမှာအသက်ရှင်ရတာဖြစ်တယ်ကျမနဲ့တူဖတ်ကြည့်အောင်တရားဟောကြအခန်းကြီး28အငယ်17မှာအဲ့ဒီဣတရေလလူတွေကိုဖရာခင်ဂတိပေးတဲ့ဂတိတော်ဘာလဲတရားဟောကြအခန်းကြီး28အငယ်17မှာသာဝတ်ဘုရားသည်တင်အားပေးခြင်းကဘိုးဘေးတို့အားကျင့်ဆိုတော်မူသောပြည်၌ဩစာပစ္စည်းတာသမီတရိษံအတိုးအပွားမြေအသီးနှံများကိုကျွယ်ဝစေတော်မူမီဟာလေလုယာဖယားသခင်ကအာဗြဟံကလေးကနေကြိမ်ဆိုထားတာအာဗြဟံကလေးကနေဂတိပေးထားတဲ့အရာကအဲ့ဒါပဲဖြစ်တယ်နှုတ်နဲ့ပြားရည်စီးတဲ့ပြည်အဲ့ဒီပြည်မှာဩစာပစ္စည်း
သာသမီတရိတ်ဆန်မြေအသီးနှံအားလုံးကြွေဝစီမယ်ခန္ဓာတစ်ခုပဲမဟုတ်ဘူးနော်အာမင်ခန္ဓာတိုင်းခန္ဓာတိုင်းမှာဘုရားခင်ကကြွေဝကောင်းကြီးကိုပေးချင်တာဖြစ်တယ်ပြောပါဦးကျမနဲ့အတူဝန်ခံမအောင်ဘုရားခင်ကောက်ကောင်းကြီးပေးချင်တယ်အခုလိုကာလမျိုးမှာမိတ်ဆွေအချို့သောသူတွေကစိုးရိမ်တယ်ငါတို့တွေအစဉ်ပြေပါမလားမိတ်ဆွေဖကျမတို့ဘုရားခင်ကကောင်းကြီးပေးချင်တယ်ဘုရားဖြစ်တယ်ဆိုတာစိတ်ချပါကြွေဝချင်းပေးချင်တယ် minus တွေပဲတင့်တက်တော့မှတောက်လျှောက်မြင်ခဲ့ရလို့မလုံလောက်ချင်းတွေကငါတို့ဘဝရဲ့တင့်ကေတလားလို့တင်ထင်ကောင်းထင်လိမ့်မယ်ဒီအနှုတ်လက္ခဏာကငါတို့ဘဝရဲ့တင့်ကေတလားလို့တင်ထင်ကောင်းထင်လိမ့်မယ် no ဒီနေ့ဆက်ပြီးတော့အဲ့အနှုတ်လက္ခဏာတင့်ကေတတင်ဘဝမှာမရှိတော့ဘူးဖြစ်တယ်ဒီအရာကိုတင်ဖယ်လိုက်ပါ no more my life is not a minus life ငါတို့ဘဝကမလုံလောက်ချင်းတွေနဲ့ပြည့်နေတဲ့ဘဝမဟုတ်ဘူး no moreမရှိတော့ဘူးအနှုတ်လက္ခဏာတွေဒီနေ့ယေရှုခရစ်အားဖြင့်သင်တို့အလိုရှိသမျှတို့ကိုပြည့်စုံစေတော်မူမည်ဆိုတဲ့ဂတိတော်ကပဲသင်နဲ့ကျမအတွက်ဖြစ်တယ်ဘလို့ချိန်နေမှမစို့ဟာလေလုယာဖခင်ကဣသရေလလူတွေကြွေဝါခြင်းပေးဖို့ရန်အတွက်အေဂုတုပြည်ကနေခေါ်ထုတ်လာတယ်လို့ပဲယေရှုခရစ်တော်ကလည်းကျမတို့ကိုစင်းရင်ငတ်မွခေါင်းပါတဲ့အသက်တာတွေကနေကင်းနှုတ်ဖို့ရန်အတွက်ဝိညာဉ်ရေးရမှာစင်ရဲယုံတာမကောက်ကျမတို့ဒီခန္ဓာတိုင်းမှာစင်ရဲမှုတွေများစွာကြုံနေရတယ်ကျမရင်းမှာချို့တွေစင်ရဲတယ်ငွေကြေးမှာချို့တွေစင်ရဲတယ်လူမှုပေါင်းစင်ဆက်ဆက်ရေးမှာစင်ရဲတယ်ဘယ်လိုခန္ဓာမှာဖြစ်စင်ရဲခြင်းတွေထဲကနေလွတ်မြောက်ဖို့ရန်အတွက်ယေရှုခရစ်တော်ကျမတို့အတွက်အသေခံခဲ့တာဖြစ်တယ်အာမင်မသေးယုံတမဲကဲတင်မှုမဟုတ်ဘူးခါနံပြီဆိုတဲ့နုံးနဲ့ပြားရည်စီးတဲ့ပြီကိုပို့ဆောင်တယ်လို့ပဲဒီနေ့ကျမတို့ကိုလည်းအောင်မြင်တဲ့ကုံလုံးနဲ့ကြွေဝတဲ့ plus အသက်တာမှာအသက်ရှင်ဖို့ရန်အတွက်ယေရှုကကယ်တင်ခဲ့တာဖြစ်တယ်။ပြောပါအောင်ယေရှုကပြည့်စုံတဲ့အသက်တာမှာအသက်ရှင်ဖို့ရန်အတွက်ကယ်တင်ခဲ့တာဖြစ်တယ်။ဘာလို့ကျွန်မပြောနိုင်လဲ။ရှောဟန်ခရစ်ဝင်ခန်းကြီး30အငယ်30ကိုဖတ်ကြည့်ပါ။တခိုးဒီခိုးခြင်းတက်ခြင်းဖြစ်စီခြင်းငါသာလာတတ်၏။ငါမူကားတိုးတော့သည်အသက်နှင့်လွတ်ယုံမြမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းဟာလာတည်းတခိုးကတော့ယန်သူကတော့ခိုးဖို့တက်ဖို့ဖြည့်စည်းဖို့လာတယ်အဲကုလူရှင်မင်းလိုပဲညင်စေဖို့ဖိနှိပ်ဖို့အတွက်ပဲသူကလာဒါပေမဲ့ဖခင်ကယေရှုခရစ်တော်ကတော့ကျမတို့ကိုအသက်နှင့်ပြည့်စုံစေခြင်းဟာအသက်လွတ်ယုံမြမကအသက်လွတ်ယုံမြမကဆိုတာငရေကနေလွတ်ယုံတာမကဘူးမသေးုံတမဲတာမကဘူးအထူးသဖြင့်ဟာလေလုယာပြောပါအောင်ကျမနဲ့တို့အထူးသဖြင့်အထူးသဖြင့်ဆိုတာကတော့ especially အရေးကြီးတဲ့အပိုင်းကတော့ဟာလေလုယာအသက်နဲ့လွတ်ရုံမျိုးငရဲနဲ့ကဲတင်တယ်ဒါပေမဲ့အဲ့ဒါကအထူးသဖြင့်မဟုတ်အထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကအဲ့တော့အင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ abundant life လို့ခေါ်တယ်ပြောပါ abundant lifeAbandoned life ဆိုတာကုံလုံးပြည့်စုံတဲ့အတ္တာလိုအပ်ချက်မရှိတဲ့အတ္တာလုံလောက်ယုံမြမကပိုရှန်တဲ့ surplus အတ္တာမှာအသက်ရှင်ဖို့ရန်အတွက်ယေရှုကလာတယ်အဲ့တော့မိတ်ဆွေကျမတို့အားလုံးပြည့်စုံစွာနဲ့တိုးပွားခြင်းနေနဲ့တွားဖို့ရန်အတွက်ယေရှုလာတာဖြစ်တယ်ဒါကဘာဥက္ကရေကလည်းဖခင်ကြီးရွေးချက်ကဘာဥချက်မှာကျမတို့ပြန်ကြည့်ကြည့်မယ်ဆိုရင်ဖခင်ကလူသားကိုဖန်ဆင်းပြီးတဲ့အခါမကြိမ်သေးဘူးမလုံမလောက်နဲ့သူတို့အစပြုတ်ဖို့ရန်အတွက်ဖခင်ကသူတို့ကိုမလုတ်ခဲ့ဘူးအာရနဲ့အေဝါကိုမဖန်ဆင်းခင်မှာကဘာကြီးတစ်ခုလုံးမှာပြည့်စုံစွာဖခင်အရာခတ်သိမ်းကိုဖန်ဆင်းခဲ့တယ်ဘာဖြစ်လို့လဲဆိုလူသားကိုဖခင်ကတည်စေခြင်းတင်းတို့ကလုံလောက်တယ်တင်းတို့အတွက်ငါလုံလောက်စွာပြင်ဆင်ပေးမယ်ဟာလေလုယာပြောပါဖခင်ကငါတို့ကိုလုံလောက်စွာပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်။အာမင်။အဲ့လူသားဖန်ဆင်းပြီးတဲ့အခါဖခင်ကဘာလုပ်လဲ။ကောင်းကြီးပေးတယ်။ပေးတဲ့ကောင်းကြီးကလည်းဘာလဲ။တိုးပွားခြင်း။အာမင်။ plus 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 အသက်တာဖြစ်တယ်။ပြောပါဦးညီမနဲ့အတူအပေါင်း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 သင်အသက်တာဒီကျွယ်ဝပြင်းကျွယ်ဝကောင်းကြီးရပြင်းထပ်ပြီးတော့ရတဲ့အသက်တာဖြစ်ဖို့ရန်အတွက်
အာရနဲ့အေးဝဘုရားကောင်းကြီးပေးတယ်လို့တင့်ရဲ့အသက်တော်လေးဘုရားခင်ကောင်းကြီးပေးမှာဖြစ်တယ်။အဲဒါကြောင့်ဘုရားခင်ဘလို့ပြောခဲ့လဲကျမနဲ့တူဖတ်ကြည့်ရအောင်မိတ်ဆွေနှုတ်ကပတ်တော်ဖတ်ပါဒီရာကတင့်ရဲ့အသက်တာထဲမှာဒီကောင်းကြီးတွေကြီးညာနေခြင်းဖြစ်တယ်ကျမနဲ့အတူဖတ်ရအောင်ကဘာဦးချန်အခန်းကြီးတဲ့ငွေ28 29မှာ1 2 3အချင်းတို့များပြားစွာမွေးဖွားကြလော့မွေးရေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လင်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောသရိုက်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန်တော်မူ၏သူတို့ကိုကောင်းကြီးပေးတော်မူ၏ဖခင်ခင်ကလည်းကြည်ရှုလော့မြေကြီးတပြင်လုံး၌စဘာတိကိုဖြစ်စေသောစဘာပင်အမျိုးမျိုးတို့ကို၎င်းမျိုးစင်ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောအသက်ပင်အမျိုးမျိုးတို့ကို၎င်းတင်းတို့စားစရာဖို့ငါပေး၏အာမင်အဲ့တော့ဖခင်ကလူသားကိုပြည့်စုံစွာနဲ့တိုးပွားခြင်းနေနဲ့အုပ်ဆိုးခြင်းအခွင့်အာဏာနဲ့ပြင်ဆင်ပေးခဲ့တာဖြစ်တယ်ကျမတို့ကိုဖခင်ကမလုံလောက်ခြင်းနဲ့မတော်စေခြင်းကောင်းခြင်းနဲ့သွားစီချင်တယ်အာမင်ကျမအဲ့လိုပြောလို့ကျမအဖိုးခပေးရတာမရှိတော့ဘူးအလုပ်မစူးစားရတော့ဘူးလို့ကျမဆိုလို့တာမဟုတ်ပါကျမအလုပ်စူးစားတာကိုယုံကြည်ရယ်အဖိုးခဆိုတာအရာရာတိုင်းမှာရှိတယ်ဆိုတာကျမသိတယ်ဒါပေမဲ့တပြိုင်နက်ထဲမှာကျမဒီဖယားခင်ပေးတဲ့ကြွယ်ဝခြင်းကိုယုံတယ်ဖယားခင်ဒီကျမတို့ကိုအပေါင်းလက္ခဏာနဲ့ပြည့်စုံတဲ့အသက်တာမှာအသက်ရှင်ခြင်းနဲ့ရှင်စေခြင်းတာဖြစ်တယ်ဝိညာဉ်ရေးရမှာတော့၎င်းခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလူမှုပေါင်းတင်ဆက်ဆံရေးပိုင်းဆိုင်ရာအရာခတ်သိမ်းကဏ္ဍတိုင်းမှာသင်ရဲ့အိမ်မှာသင်ရဲ့အလုပ်မှာသင်ရဲ့မြေအသီးနှံနေသင်တရိတ်ဆန်နေသင်ဘလိုမျိုးစီးပွားရေးပဲလုပ်လို့စိုက်ပျိုးရေးပဲဖြစ်ဖြစ်မွေးမြူရေးပဲဖြစ်ဖြစ်စက်မှုလုပ်ငန်းပဲဖြစ်ဖြစ်အမှုတော်လုပ်ငန်းပဲဖြစ်ဖြစ်ဘလိုကဏ္ဍမှာမစိုးတိုးပွားခြင်းနဲ့ပြည့်စုံဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်ဆိုတာတော့ကျမအထူးပဲယုံကြည်တယ်။ဖယားခင်ကပူရှံတဲ့အသက်တာမှာအသက်ရှင်စေချင်တယ်လို့ကျမတို့ယုံကြည်ဖို့ရန်အတွက်သိက္ကိုအရေးကြီးပါတယ်။အချို့ကဘောဘူးဖယားခင်ကငါတို့ယောဂါတွေလည်းဖျားပေးတာနော်ဖယားခင်ငါတို့မလုံလောက်ချင်းနေသေးမှသူ့ဘုံတော်ထင်ရှားစေတာအဲ့လိုမျိုးယုံတဲ့လူတွေရှိတယ်။အနာယောဂါတွေကဖယားဘုံတော်ထင်ရှားဖို့မလုံလောက်ခြင်းနေဆင်းရဲခြင်းနေဘုရားဘုန်းတော်ထင်ရှားဘူးလို့ယုံနေတဲ့လူချို့ရှိရှိမိတ်ဆွေအဲ့ဒါကမှားတယ်စဉ်းစားကြည့်ပါအကယ်လို့ကျမတို့ကနေမကောင်းဖြစ်ခြင်းကဘုရားအလိုတော်လို့ယုံလိုက်တယ်ဆိုရင်တို့တွေကအဲ့လိုယုံနေလေနော်အနာရောဂါငြိမ်းခြင်းနေပါလေဆိုရင်တို့ကလက်မခံခြင်းဆူတောင်းနေပါမခံဒါမဲ့စေကန်းကြတော့တော့ပြတယ်တဘောကဘာလဲဆိုတော့အနာယောကငင်းချင်းဘုရားသခင်ကတော့မလုပ်ပေးနိုင်ဆရာဝန်ကတော့လုပ်ပေးနိုင်တယ်လို့တို့ကခံယူတာဖြစ်တယ်ဒီလိုပြောလို့ဆရာဝန်တွေကအရေးကြီးတဲ့ခန္ဓာမှာပါဝင်ပါတယ်တမိတ်ဆရာဝန်စီမမိတ်စီတော့ပြရတယ်ဆိုကြတော့ဘုရားကကြမ်းမာစေခြင်းနဲ့ဆိုတော့ယုံလို့တော့ပြတာမဟုတ်ဘူးလားမဟုတ်ဘူးဆိုရင်တော့မိတ်ဆွေဘုရားသခင်ရဲ့အလိုတော်ကကြမ်းမာခြင်းမဟုတ်ဘူးဆိုတဲ့ဆရာဝန်စီမတော့ပြရတဲ့ခါမှာတင်ကအလိုတော်နဲ့ဆန့်ကျင်တာပေါ့ဆန့်ကျင်တာဖြစ်သွားမှာပေါ့ဟုတ်လားမဟုတ်ဘူးလားအချို့ကစူတောင်းခံတဲ့ခါမှာကြတော့အော်ဖခင်အလိုမရှိလို့မပြောက်တာပါဒါပေမဲ့စေကန်းကိုတွားတဲ့အခါကြတော့ဖခင်အလိုတော့မရှိဘူးကျမ်းမာဖို့ရန်အတွက်ဖခင်အလိုတော့မရှိဘူးဆိုရင်စေကန်းတွားတာဒါဆိုအပြစ်ဖြစ်နေပြီပေါ့အလိုတော့မရှိတဲ့အရာတင်လို့တယ်လို့ဖြစ်နေပြီပေါ့ဟုတ်လားမဟုတ်ဘူးလားမဟုတ်ပါဘူးမိတ်ဆွေဖခင်ကမိတ်ဆွေကိုကျမ်းမာစေချင်တယ်အာမင်အဲဒါကြောင့်စူတောင်းခံဖို့ရန်အတွက်လိုအပ်တဲ့ကျမ်းမာခြင်းအတွက်ဖခင်ငေါ့ကျမ်းမာစေချင်တယ်ဆိုတာကိုလည်းစိတ်ချပြီးတော့စူတောင်းခံမှုလိုအပ်တယ်ကဲလို့မိတ်ဆွေစေကန်းသွားမယ်ဆိုလေသွားလို့ရပါတယ်ကျမမစည်းသားဘူးစေကန်းသွားတာဆရာဝန်နေသေးလေဖခင်ပြင်ဆင်ပေးထားတဲ့ကျမ်းမာခြင်းအတွက်ဖခင်ပြင်ဆင်ပေးထားတဲ့ agent နေဖြစ်တယ်ဖခင်ကျမတို့ကိုကျမ်းမာစေခြင်းနဲ့အတွက်ဒီ medical ပညာတွေစေဝါနဲ့ပတ်သက်တဲ့ပညာတွေကိုသူတို့ဖခင်ပေးထားတာအဲ့မှာခရီးကျမတို့သိနိုင်တယ်ဖခင်ဒီကျမတို့ကိုကျမ်းမာစေခြင်းနဲ့ဖခင် hallelujah plus အသက်တာမှာအသက်ရှင်စေခြင်းနဲ့ဖခင်မလုံလောက်တဲ့အသက်တာမကျမ်းမာတဲ့အသက်တာမှာသွားစေခြင်းနဲ့ဖခင်မဟုတ်ဘူးဒီလိုပဲငွေချင်းနဲ့ပတ်သက်ပြီးတော့လေဒီတိုင်းပဲကျမပတ်စံရှိဖို့ဖခင်အသိအလိုမရှိဆင်းရဲတာဖခင်ဘုန်းတော်ထင်ရှားစေဖို့ဖြစ်တယ်ဒါဆိုရင်အလုံးမလုံနဲ့တော့ဘာလို့လဲဆိုတော့အလုံးလုံးပတ်စံရမှာလေပတ်စံရလို့ရှင်ဖခင်ဘုန်းတော်ဘယ်ထင်ရှားစေတော့မလဲပတ်စံမရှိတာဖခင်ဘုန်းတော်ထင်ရှားတယ်လို့သင်တကယ်သတ်မှတ်တယ်ဆိုရင်အလုံးလည်းမလုံနဲ့တော့အဲ့လိုလုံးမပြီးတော့နေမဲ့လူရှိတာမရှိပါဘူး။
ဖယားတခင်ကကျမတို့ကိုကျမတို့ကျွေဝချင်းကျမတို့ကောင်းကြီးမင်္ဂလာကဖယားတခင်ဝမ်းမြောက်စေတာဖြစ်တယ်ကျမတို့ကောင်းကြီးရတာကဖယားတခင်ကိုဝမ်းမြောက်စေတယ်ဘယ်မိဘမဆိုသူတို့သားသမီးတွေကျွေဝတဲ့အတ္တကောင်းကြီးခံစားတဲ့အတ္တမှာအသက်ရှင်တာမိဘတွေကိုဝမ်းမြောက်စေတာဖြစ်တယ်အာမင်အဲ့တော့ပြည့်ပြည့်တတ်တာယုံကြည်ဖို့လိုတယ်ဖယားတခင်သည်ကောင်းကြီးပေးခြင်းနဲ့ဖယား plus အသက်တာမှာအသက်ရှင်စေခြင်းနဲ့ဖယားဖြစ်တယ်ဆိုတာကိုပြည့်ပြည့်တတ်တာယုံကြည်ပါကျမ်းမာဖို့ရန်အတွက်ဖယားခင်အလိုရှိတယ်ကောင်းကြီးခံစားရဖို့ရန်အတွက်ဖယားခင်အလိုရှိတယ်အောင်မြင်ခြင်းကြွယ်ဝခြင်းနေရဖယားရဲ့အလိုတော်ဖြစ်တယ်ဆိုတာကိုပြည့်ပြည့်တတ်တာယုံကြည်ပါမယုံကြည်ဘူးဆိုမိတ်ဆွေစေကံလည်းမပြနဲ့တော့တဲ့အလုတ်လည်းမလုံးနဲ့တော့စင်းရတာဖယားဘုံထင်ရှားစီဘူးဆိုရင်တင်ပတ်စံရှိတာကအပြစ်ဖြစ်တယ်လို့သင်ခံယူနေတာပဲဖြစ်တယ်အဲ့ဒါအလုံးမှားတဲ့ခံယူချက်ဖြစ်တယ်အာမင်အဲ့တော့ဖယားကအာဗြဟံကိုဒါကြောင့်မလို့ကောင်းကြီးပေးတဲ့အခါတေချာပြောတယ်ငါမင်းကိုပို့မယ်ပြီကရိုးရိုးပြီမဟုတ်နို့နဲ့ပြားကြီးစီးတဲ့ပြီဖြစ်တယ်အဲ့ဒါဟာဓမ္မသစ်ခရိယန်တွေရှောက်လှမ်းရမယ့်အသက်တာဖြစ်တယ်မိတ်ဆွေသိလားကျမတို့ဒီ born again ဖြစ်တဲ့အခါမှာကျမတို့ကဂတိတော်ပြည်ရဲ့ဝင်စားရတဲ့သူတွေဖြစ်လာပြီ။ဣတရီလာလူတွေကဂတိတော်ပြည်ရဲ့ရောက်တဲ့အခါမှာသူတို့ဟာအလွန်ကောင်းကြီးခံစားရတယ်။ဒီနေ့အဲ့ဒီအသက်တာထဲမှာကျမတို့အသက်ရှင်မှုရန်အတွက်ယေရှုပို့ဆောင်ပေးခဲ့တာဖြစ်တယ်။အာမင်။တရားဟောခြင်းခန်းကြီး28အငယ်10မှာဣတရီလာလူတွေကောင်းကြီးတင်ဤဘန္နာတိုင်း၌၎င်းတင်ပြုလေရာရာ၌၎င်းသာရဘုရားသည်တင့်အပေါ်မှာမင်္ဂလာရောက်စေခြင်းဟာမိန်တော်မူမည်။တဲ့ဤဖျားခင်သာရဖျားပြေးပေးတော်မူသောပြည်၌တင့်ကိုကောင်းကြီးမင်္ဂလာပေးတော်မူမည်ဟာလေလုယာဖျားသခင်ပေးတဲ့ပြည်မှာဘာရှိမဲတဲ့လေတင့်ကိုကောင်းကြီးပေးမယ်ဖျားပေးတဲ့ပြည်မှာကောင်းကြီးရှိတယ်ဟာလေလုယာယေရှုပေးတဲ့သာရအသက်တာထဲမှာဘာပဲရှိလဲကောင်းကြီးရှိတယ်ကျမနဲ့ဒူဝင်မခံပါဘူးကောင်းကြီးရှိတယ်ယေရှုပေးတဲ့သာဝရတ္တတွေမှာစင်ရဲ့ချင်းရှိတယ်လို့ပြောထားလားယောဂါရှိတယ်လို့ပြောထားလားစိတ်ပြည့်စရာတွေရှိတယ်လို့ပြောထားလားမပြောထားပါဘူးယေရှုပို့ဆောင်ပေးတဲ့အတ္တတွေကောင်းကြီးရှိတဲ့အတ္တဖြစ်တယ်ဟာလေလုယာအဲ့တော့လုံလောက်ဖို့ဖယားခင်အလိုရှိတယ်နံပါတ်1အနေနဲ့အဲ့တော့ပြည့်ပြည့်တတ်တာယုံဘာကြောင့်လဲဆိုတော့တင်လုံလောက်မှတမိသားစုမှာတင်လုံလောက်မှတင်သူများတွေကိုပေးနိုင်အဲ့ဒီပြန်ထပ်ပြီးအရေးကြီးတဲ့အရာသင်လုံလောက်မှလာမယ့်အနာဂတ်မှာဖယားခင်လုံမဲ့အလိုတော်ကိုပြည့်စုံစေနိုင်မှာဖြစ်တယ်။နှုတ်ထမှုတွေအတွက်သင်ရဲ့လုံလောက်ခြင်းကအရေးကြီးတယ်။သင်ပူရှန်ခြင်းကအရေးကြီးတယ်။လာမယ့်အနာဂတ်မှာဧဝံဂေလိတွေလုံမယ်။ငွေကြီးတွေလိုအပ်တယ်။သင်ကြွယ်ဝခြင်းကဖယားရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်အစီခံရမှာ။အာမင်ငွေကြေးတခုလေကျွန်မပြောချင်တာမဟုတ်ပါဘူးဝိညာဉ်ကြီးကမှသင်ပူရှံဖို့လိုတယ်သင်ဖယားနဲ့ပတ်သက်ပြီးစိတ်အားကြီးတဲ့သူဖြစ်နေဖို့လိုတယ်ဝိညာဉ်ကြီးကမှ fire ဖြစ်နေဖို့လိုတယ်တောက်လောင်နေတဲ့သူဖြစ်ဖို့လိုအပ်တယ်ဆူတောင်းခြင်းမှာအားကြီးနေတဲ့လူဖြစ်ဖို့လိုတယ်နှုတ်ကပတ်တော်မှာအားကြီးနေတဲ့သူဖြစ်ဖို့ရတော့လိုအပ်တယ်အာမင် plus အသက်တာမှာအသက်ရှင်နေရမယ် hallelujah အဲ့ဒီပြင်သင်ရဲ့အသက်တာကစိတ်ပိုင်းဆိုင်ရာမှာလည်း plus ဖြစ်နေဖို့လိုအပ်တယ်ဝမ်းမြောက်ခြင်းနဲ့ပြည့်စုံနေတဲ့သူဖြစ်ဒါမှဖခင်ရဲ့လာမယ့်အနာဂတ်မှာလုံမဲ့အလိုတော်ကိုသင်ဟာအစေခံနိုင်မှာအဲ့တော့ကျမတို့ minus အသက်တာဖခင်ဘုံထင်ရှားစီရလို့လုံးဝမယုံကြည်စိတ်တကြနေတဲ့လူတယောက်ဘာမှမရှိတဲ့လူတယောက်ကတော့ဖခင်ဘုံတော်ထင်ရှားစီဖို့ရန်အတွက်ဘလို့မှမဖြစ်နိုင်အာမင်အဲ့ကျမနဲ့တူဝင်ခံမှာဖခင်သူ့ရဲ့ no ထမှုအတွက်ကျွန်ုပ်ကိုတုံးကျင်တယ်လို့ဝန်ခံရအာမင်1 2 3ဖယားခင်ကနှိုးထမှုအတွက်ကျွန်ုပ်ကိုအသုံးပြုခြင်းတယ်ဟာလေလုယာအာမင်အဲ့တော့ကျမဘာကြောင့်မလို့ဒီနှုတ်ကပတ်တော်ကိုကျမပြောသလဲဆိုကျမဒီလော့ခ်ဒေါင်းနေဖြစ်တဲ့အချိန်မှာမနစ်ကဧပြီလောက်မှာပေါ့နော်လော့ခ်ဒေါင်းဖြစ်တဲ့အခါလူတွေကမလေးရှားမှာကိုကိုကိုတက်သေးတဲ့ case တွေလည်းအများကြီးပေါ်လာတယ်ပြီးတော့ကျမတို့အတင်းတော့လေလူမှုကူညီလုပ်တဲ့အခါအိမ်နေအများကြီးကိုကျမတို့အစားအသောက်တွေပို့ပေးခဲ့တယ်အဲ့အတွက်ကျမတို့အကူအညီတောင်းတဲ့ဖုန်းတွေလည်းကျမတို့အများကြီးလက်ခံခဲ့ရတယ်တခါဆိုရင်တစ်ရက်သေးမှာဖုန်းအခေါ်ပေါင်း800ကျော်နော်တထောင်နီးပါပဲ890ဘလောက်လဲမသိအဲ့တော့ဒါအရင်များတဲ့လူတွေဖုန်းခေါ်ကြတယ်အဲ့
မဲ့ဒါဟာတယောက်ကသူရဲ့နောက်မှာမိသားစုဝင်နေအများကြီးရှိသေးတယ်เนาะဒါပြန်ပြီးတော့တွက်ကြည့်မယ်ဆိုလို့ရှိရင်ထောင်ကနန်းတော့မကပါဘူးတထောင်ကျော်တော့မကပါအများကြီးပဲဖြစ်တယ်လူတွေရဲ့လိုအပ်ချက်တွေကျမတို့လက်ခံရရှိရဲ့အခါကျမရဲ့အထေးမှာစိုးရိမ်စိတ်ဝင်တယ်ဟာဒီလူတွေစားစရာမရှိရင်ဘယ်လိုလုပ်မလဲငါတို့အသင်းသားတွေရောအဆင်ပြေပါမလားเนาะပြီးတော့ငါတို့တွေရောရေရှည်တို့ကိုဘယ်လိုထောက်ပံ့နိုင်မလဲလော့ကဒေါင်းကလည်းအဲ့တုန်းကကျမတို့3လလောက်နှီးပါပေါ့နော် March April May 3လလောက်နှီးပါလုံးဝပိတ်ထားတာဖြစ်တယ်အဲ့တော့အခက်ခဲတွေအထူးသဖြင့်နိုင်ငံသားမှလည်းဖြစ်တယ်လုပ်တေးလည်းမလုပ်ရဘူးဆိုတော့ကျမအထင်မှာစိုးရိမ်စိတ်ဝင်တယ်အဲ့ဒီအခါကျမဆူတောင်းတဲ့အခါဖခင်ကကျမကိုဖို့ပြဘာဖို့ပြလဲဆိုတော့ဖခင်သခင်စီမှာတိုးလောင်ယုံရှိstorage ပေါ့နော်ဒီတူလောင်ယုံရှိအဲ့ဒီတူလောင်ယုံထဲမှာအရာခက်သိမ်းရှိလုံလောက်စွာရှိပိုရှန်စွာရှိကဘာမြေတစ်ခုလုံးမှာရှိတဲ့လူတွေအားလုံးလိုအပ်တဲ့အရာအဲ့ဒီထပိုရှန်စွာဖရာခင်မှာရှိဖရာခင်ကျွန်မကိုဘာပြောလဲဆိုစာရာကြီးစိတ်မပူနဲ့ငါစီကိုလာမယ်ဆိုရင်အဲ့လူတွေငါစီကိုလာမယ်ဆိုရင်ငါတို့ကိုလုံလောက်စွာထောက်ပံ့နိုင်တယ်။မင်းငါစီကိုလာမယ်ဆိုရင်ငါမင်းကိုလုံလောက်စွာထောက်ပံ့နိုင်တယ်။ကျမရဲ့စကားကိုကြားတဲ့အခါမှာကျမအထင်မှာစိတ်ချမှုရ။ဖယားသခင်ဟာအမြဲတမ်း plus ဖြစ်နေတဲ့ဖယားဖြစ်တယ်။ပိုရှင်နေတဲ့ဖယားဖြစ်တယ်။အရေးကြီးတာဘာလဲဆိုတော့ကျမတို့ကအဲ့ဒီဖယားစီလာဖို့ကျမတို့က God's economy ထဲမှာအသက်ရှင်ဖို့ကျမတို့ pocket နဲ့အသက်ရှင်ရမှာမဟုတ်ကျမတို့ pocket ကတော့ပြားရင်ပြားနေလိမ့်မယ်ကျမတို့ bank account နဲ့အသက်ရှင်ရမှာမဟုတ်ကျမတို့ရဲ့နိုင်ငံရဲ့ economy နဲ့အသက်ရှင်ရမှာမဟုတ်ဘုရားသခင် economy နဲ့အသက်ရှင်ရမှာအေဂုတို့ပြည်မှာလူတွေအစာခေါင်းပါမှုဖြစ်တယ်အေဂုတို့ပြည်သားမကောက်ကဘာကြီးတစ်ခုလုံးမှာအစာခေါင်းပါမှုဖြစ်တဲ့အချိန်မှာဒါပေမဲ့ရောတက်ရဲ့တူလောင်ယုံထဲမှာတော့စားစရာအပြည့်ရှိတယ်စဘာရရှိ hallelujah hallelujah မိတ်ဆွေယောသရဲ့တတယေရှုကိုပုံဆောင်တယ်ယောသယေရှုရဲ့ prophet ပြုချက်ဖြစ်တယ် तू อ่ะကျွန်တော်တို့တတမှာလေဒီတိုင်းမြေလောကကြီးတစ်ခုလုံးအခုချိန်မှာခက်ခဲမှုတွေနဲ့ရှိကောင်းရှိလိမ့်မယ်ခေါင်းပေါင်းမှုတွေနဲ့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဖယားသခင်ကမခက်ခဲဘူးလောကကြီးမှာ bankrupt ဖြစ်ပေမဲ့ crisis တွေဖြစ်ပေမဲ့ကပ်ပြက်နေပေမဲ့စီးပွားရေးကတ်တွေပြတ်နေပေမဲ့ကောင်းကင်နိုင်ငံမှာစီးပွားရေးကတ်မပြတ်ဘူး never ever ဘယ်တော့မှလည်းပြတ်မှာမဟုတ်ကောင်းကင်နိုင်ငံဘယ်တော့မှ bankrupt မဖြစ်ဖယားသခင်ရဲ့တူလောင်ယုံကဘယ်တော့မှမကုန်သွား Amazon ရဲ့တူလောင်ယုံကြီးကအရန်ကြီးရကဘာပေါ်မှာနော်အရန်ကြီးလွန်းလို့ဘယ်တော့မှမကုန်နိုင်တော့ဘူးစားစရာတွေလို့တော့တင်လိမ့်မယ်ဒါပေမဲ့အဲ့ဒီတူလောင်ယုံထက်ဖယားကကောင်းကင်ကတူလောင်ယုံပို့ပြီးတော့ကြီးရ hallelujah ကျမတို့လိုအပ်တဲ့အရာမှန်သမျှသူ့စီမှာရှိတယ်။အရေးကြီးတာဘာလဲဆိုကျမတို့သူ့စီကိုလာဖို့။ကဘာကြီးရဲ့အစာခေါင်းပေါင်းမှုဖြစ်တဲ့အချိန်မှာ9နှစ်ဖြစ်တယ်တဲ့။တနှစ်တောင်မဟုတ်ဘူးနော်9နှစ်။ဒါပေမဲ့9နှစ်လုံးမှာစားစရာလုံလောက်စွာအဖို့ရောတက်မှာရှိတယ်။ဟေးကျမတို့ကအခုခက်ခဲမှုတွေကြောင်းတနှစ်လောက်ပဲရှိသေးတယ်။အာမရှိတော့ဘူး။ခတ်လိုက်တာဆက်ပြီးတော့သွားနိုင်မအောင်မလားလို့အချို့ကထင်တယ်မိတ်ဆွေဖယားတကယ်ပြောတယ်ငါစီကိုလာရဲ့လုံလောက်စွာရှိလိမ့်မယ်ပြောပါအောင်ဖယားစီကိုလာတတ်ဖို့ပဲလို့တာအာမင်ကျမတို့ကဖယားစီမလာဘဲနဲ့ကိုယ့်ကိုမြေကြီးပေါ်မှာငိုနေရင်တော့မိတ်ဆွေတင်းကိုကင်မဲ့လို့ရှိမှာမဟုတ်ဖယားသခင်စီကိုလာရင်တင်းကြွယ်ဝရတဲ့အခွင့်ကိုရလိမ့်မယ်ဖယားလူတွေကခက်ခဲတဲ့ကာလမှာပဲလေကြွယ်ဝတဲ့သူတွေဖြစ်တယ်အာဗြဟံလောကကြီးရခက်ခဲတဲ့အချိန်မှာအမေအာဗြဟံကြတော့ကောင်းကြီးတွေရအလုံးမမိသေးလားအာဗြဟံကခက်ခဲတဲ့အချိန်မှာအေဂုရုပြည်မှာခိုလုံမှုသွားတယ်အဲ့ဒီခါမှာအဲ့ဒီဘယင်ကသူ့ရဲ့မယားဆာရာကိုသဘောကျတယ်အဲ့ဒီတသူကိုလက်ဆောင်ပနာတွေပေးတယ်အမေဖခင်ခင်တညမှာလာတွေ့တယ်ရှင်ဘယင်ကိုမင်းကသေလူဖြစ်တယ်သူ့မယားရဲ့မယားကိုပြမမိတော့မယ်ပြောတဲ့အခါအာဗြဟံကိုပြန်ပြီးတော့သူတို့ပြန်ပြီးလှုပ်လိုက်ရတယ်အဲ့ဒီခါမှာလက်ဆောင်တွေအများကြီးထည့်ပေးလိုက်သေးတယ်ကြည့်ခေါင်းမတဲ့ကာလမှာအာဗြဟံကကောင်းကြီးရတယ်ဟုတ်ပါတယ်ဒီနီလန်းနဲ့တော့
ကောင်းကြီးရဖို့ရန်အတွက်ဖခင်ကတော့အလိုမရှိပါဘူးဒါပေမဲ့အာဗြဟံကောင်းကြီးရအဲ့ဒီအပြင်အာဗြဟံရဲ့သားဣဇက်ခေါင်းပွားတဲ့ကာလမှာမြေတွေကအလိုမဖြစ်ဘူးအစာခေါင်းပွားတယ်ဆိုတဲ့အချိန်မှာမြေအဲ့ဒီအစာခေါင်းပွားတဲ့မြေကြီးအပေါ်မှာ तू ကမျိုးစိတ်ကျေးတာအစတရာရိတ်သိမ်းရတယ်ကြည့်ပါဦးလူတွေတော့မှမနေနဲ့မြို့မှာအလုံးမမိမယ်ထင်တယ်ဣဇက်ကိုနော်ရှင်ဘုရင်ကသဘောမကျလို့ဟိုတောင်ကြားထဲမှာတနေခိုင်းတာအဲ့ဒီလူတွေမနေတဲ့နေရာမှာစိုက်ပျိုးရေးလုပ်လို့မရဘူးဆိုတဲ့နေရာမှာထားထားတာတော့မှအဲ့ဒီမှာ तू ကအစတရားကောင်းကြီးရဖះလူမှန်ရင်ခက်ခဲတဲ့ကာလမှာလေကောင်းကြီးရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဖះလူကကိုယ့်ရဲ့အိတ်ကက်ထဲကနေပတ်စံရတာမို့ဖះသခင်ရဲ့ကောင်းကင်ဘန်နာဖြစ်တယ်ဟာလေလုယာဖះသခင်ကသူ့ကိုထောက်ပံ့ပေးတဲ့အရှင်ဖြစ်တယ်ယာကုပ်သူ့လေလာဗန်အလျန်းစိုးတာလာကလည်းမပေးဘူးသူ့ကိုအလုံးလုံးတာတပိမဲ့အဲ့ဒီစိုးတဲ့လူရဲ့လက်အောက်မှာအလုံးလုံးနေရင်းနဲ့ကိုကြွယ်ဝနေတာ तू ကမိတ်ဆွေအချို့ကပြောတယ်ကျွန်တော်တတိယမကောင်းလို့ကျွန်တော်မွဲနေတာကျွန်တော်တက်လန်းနေ तू ကပိတ်ထားလို့ကျွန်တော်ပြောမယ်တင်ရဖရားလိုမှန်နေဆိုဘယ်သူကမှတင်တက်လန်းပိတ်လို့မရဘူးဘယ်သူကမှတင်ကောင်းကြီးကိုစီးတားလို့မရလူတိုင်းကဖရားနဲ့မှန်နေဆိုဖရားပေးတဲ့ကောင်းကြီးခံကိုခံစားအာမင်ယောသပိုးစိုးတော့ပြီသူများတိုင်းနိုင်ငံမှာအချို့လူတွေမလေးရှားလူတွေတကယ်မြန်မာနိုင်ငံမှာမဟုတ်ဘူးသူများတိုင်းနိုင်ငံရောက်နေတယ်ယောသလိုပဲဖြစ်တယ်ဆဆချင်းမှာကျွန်လို့ရတယ်ပြီးတော့ထောင်ရလဲကြရတယ် background ပြန်ကြည့်မယ်ဆိုတော့တခုမှမကောင်းဘူးဒါပေမဲ့အစာခေါင်းပါတဲ့အချိန်မှာ तू ကကဘာကြီးတစ်ခုလုံးစားစရာအဖို့ပေးနိုင်နေသူဖြစ်လာတယ်ဖျားလူမှန်ရင်ကောင်းကြီးရှိလိမ့်မယ်မိတ်ဆွေတကယ်ဖျားလူပါမိတ်ဆွေတင်ကဖះကိုချစ်တဲ့သူပါဖះကိုချစ်လို့အခုလိုမျိုးနှုတ်ကပတ်တော်ကိုတင်အချိန်ပေးပြီးနားထောင်နေတာဖြစ်တယ်ဖះကိုချစ်လို့အခုလိုမျိုးကိုးဝယ်ဖို့ရန်အတွက်တင်အချိန်ပေးပြီးနားထောင်နေတာဖြစ်တယ်တင်ဖះလူမှန်နေဆိုယုံကြည်ပါဖះခင်ငါကိုကောင်းကြည့်ပေးမယ်သူများခက်တိုင်းကခက်မှာမဟုတ်ဘူးသူများဒုက္ခရောက်တိုင်းငါတို့ရောက်မှာမဟုတ်ဘူးဖះခင်ငါတို့ကိုအပေါင်းလက္ခဏာအသက်တာမှာအသက်ရှင်ပြီဟာလေလုယာပြောပါအောင် surplus lifeဖယားခင်ကအပေါင်းလက္ခဏာဖြစ်တဲ့အသက်တာမှာငါတို့ကိုတွာလာစေ။ဘာဖြစ်လို့လဲဆိုတော့အဲ့ဒါဖယားရဲ့ economy ဖြစ်တယ်။ဖယားသခင်စီးပွားရေးကောင်းငင်နိုင်ငံမှာဘယ်တော့မှစီးပွားမပြတ်ဘူး။ကျမနဲ့လူဝင်ကောင်းကောင်းငင်နိုင်ငံမှာစီးပွားမပြတ်ဘူး။အာမင်။မြေကြီးမှာသာစီးပွားပြတ်ရင်ပြတ်မယ်။ကောင်းငင်နိုင်ငံစီးပွားမပြတ်သေးတဲ့၍သင် okay သေးတယ်။သင်အဆင်ပြေသေးတယ်။ hallelujah ။အာမင်။အကယ်လို့မိတ်ဆွေအခုချိန်ထိကျမရှင်းပြတာမှာသင်မယုံသေးဘူးဆိုကျမအယိုးရှင်းဆုံးပုံစံနဲ့ရှင်းပြမယ်။ဒါ Sunday school တွေကိုရှင်းပြတဲ့ပုံစံမှာရိုးရိုးလေးပဲကျမပြောမယ်။တင်ကမိဘတယောက်ဖြစ်တယ်ဆိုပါစို့တာသမီးရှိတင်ကတထေးဖြစ်တယ်ဆိုရင်တင်ကြွယ်ဝခြင်းเนี่ยဘသူအတွက်လဲကိုတာသမီးအတွက်ပဲလေတင်တနေ့မရှိတော့တဲ့ခါမှာဒီတင်ပိုင်ဆိုင်သမ ्या အရာအားလုံးကဘသူ့ကိုပေးမှာကိုတာသမီးကိုမပေးလို့အိမ်ဘေးကလူကိုသွားပေးမှာလားတဲ့မပေးပါဘူးတင်ပိုင်ဆိုင်သမ ्या အားလုံးကတင်ရဲ့အချစ်ဆုံးတာသမီးအတွက်ပဲမဟုတ်ဘူးလားဒါဆိုရင်ကျမတို့ရဲ့အဖဖယားသခင်ကျမတို့ကိုဆူတောင်းမို့ရန်တော့ယေရှုသင်ပေးတဲ့အခါမှာကောင်းငင်ပုံနဲ့ရှိတော်မူသောအကျွန်ုပ်တို့၏အဖလို့ဆူတောင်းပါလို့သင်ပေးတယ်။ဖခင်နဲ့ကျမတို့ကြားတဲ့က relationship ကအဖေနဲ့သားသမီးလို့ဖြစ်တယ်။အဲဆိုဒီအဖေကကြွယ်ဝတဲ့ဖခင်ဖြစ်တယ်။ဖခင်ကရွှေနဲ့ငွေကိုပိုင်သောဖခင်ဖြစ်တယ်။ဖခင်ကခုနတော့လေကျမပြောတယ်ဘယ်တော့မှကတ်မဆိုင်ဘူး။ဖခင်ကအမြဲတမ်းလုံလောက်ပိုရှန်တဲ့ဖခင်ဖြစ်တယ်။ဆိုရင်ကျမတို့ဘဝအသက်တာမှာဘာဖြစ်လို့ကောင်းကြီးမရဘဲနဲ့နေရမှာလဲ။ဘာလို့ကျမတို့ကစဉ်းရဲနေရမှာလဲ။ကြွေဝချင်းကိုမယုံတဲ့လူတွေကိုကျမအရန်အံ့ဩတယ်။ဘာကြောင့်မို့လို့ကို့အဖေကကြွေဝတယ်လို့ပြောပြီးကိုကစဉ်းရဲမယ်လို့ယုံနေရတာလဲ။မဖြစ်သင့်ဘူးဖြစ်တယ်။အကယ်လို့သင်ကကို့ကိုစဉ်းရဲမယ်လို့ထင်နေတယ်ဆိုရင်သင်တင့်ရဲ့အဖေကိုစဉ်းရဲတယ်လို့မြင်နေတာဖြစ်သောကြောင့်ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါမှမဟုတ်ရင်တော့တင့်မှာအဖေမရှိလို့ပဲဖြစ်လိမ့်မယ်။အပြန်ပြီးတော့ကိုယ့်ကိုကိုစမ်းစစ်ရမယ့်အချိန်ရောက်နေပြီ။ပြန်ပြီးတော့စမ်းစစ်ပါ။သင်ကမိဘရှိတဲ့ဒူလာအကယ်လို့ဖခင်သခင်ကတင့်ရဲ့ဖခင်မဟုတ်သေးဘူးဆိုရင်ဒီရဆပြီးတော့ယေရှုခရစ်တော်အဖင်ပြန်လဲပြီးတော့ဖခင်အဖြစ်ဖခင်ကိုတင်လက်ခံရရှိနိုင်တာဖြစ်တယ်။ယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်လက်ခံယုံကြည်သောသူတွေကဖခင်ရဲ့သားသမီးဖြစ်ရတဲ့အခွင့်ကိုရမယ်လို့ပြောထားတဲ့ကျမ်းစာထဲမှာအာမင်။ဒါဆိုရင်သင်ဟာစေရတဲ့သူမဟုတ်တော့ဖခင်ရဲ့ကြွယ်ဝခြင်းတိုင်းတဲ့ جماعه ကြွယ်ဝရတဲ့အခွင့်ကိုရရှိမှာဖြစ်တယ်။ جماعه နဲ့ဒူဝင်ခံပါငါအဖေကတိတ်ကြွယ်ဝရတယ်။ငါလည်းပဲကြွယ်ဝရတယ်။အာမင်။ဟာလေလုယာ။
အဲ့တော့ဖိလိပ္ပိဩဝါဒစာခန်းကြီးလေးငယ်၁၉ကပြောတဲ့အတိုင်းငါဤဖျားခင်သည်ဘုံအာနုဘော၌စံပယ်တော်မူသောစီးစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်အာမင်ဟာလေလုယအဲ့ဒီအသက်တာမှာအသက်ရှင်ရမှာဖြစ်တယ်လုံလောက်ပို့ရှင်သောအသက်တာမှာအသက်ရှင်ရမှာဖြစ်တယ်အဲ့တော့ဖျားကကျမတို့ကိုနုနဲ့ပြားရည်စီးတဲ့ပြီကိုသွားစေခြင်း ਨੇ အဲ့တော့နုနဲ့ပြားရည်စီးတဲ့ပြီကတော့လူတိုင်းအတွက်ဖျားကသူ့ရဲ့သားသမီးတိုင်းအတွက်ရည်ဝဲပါတယ်အမေဣတရီလာလူတွေမဝင်ရတဲ့သူတွေရှိတယ်ဒီနေ့ဒီလိုပဲလူတိုင်းကိုတော့ဖျားယေရှုခရစ်တော်ဖျားကနုနဲ့ပြားရည်စီးတဲ့ပြည့်စုံတဲ့အသက်တာလုံလောက်တဲ့အသက်တာအသက်ကနေလွတ်ယုံမြမကောက်အထူးသဖြင့်အသက်နဲ့ပြည့်စုံသောအသက်တာမှာအသက်ရှင်စေခြင်းပေမဲ့လေလူချို့တွေကမဝင်စားရဘူးဖះသားသမီးဖြစ်နေလျက်နေပင်လေနို့နဲ့ပြရည်စီးရပြည်တယ်မတွားရတဲ့လူတွေရှိတယ်အဲ့လူတွေကတော့မယုံကြည်တဲ့လူတွေအမေတက်မိတ်ဆွေတင်မယုံရင်ဖះဘလောက်ပဲတင်ကိုကောင်းကြီးပေးခြင်းပေးခြင်းမရနိုင်ဘူးဖြစ်တယ်အတင်နဲ့ကျမရဲ့ယုံကြည်ခြင်းကအရေးကြီးတဲ့ကဏ္ဍမှာပါဝင်တယ်လောကမှာမလုံလောက်ခြင်းတွေနဲ့ကြုံရတဲ့အခါလောကသားတွေကိုကြည်လိုက်တဲ့အခါမလုံလောက်တဲ့အခါကျမတို့အဲ့ဒီထဲကိုရောင်ပြီးတော့မပါသွားစေနဲ့ဣတရီလာလူတွေကအဲ့ဒီခါနန်ပြည်ကိုဖခင်ကသွားပြီးတော့စူဇန်းမှာဆေးလွှတ်တဲ့ခါ12ယောက်ဆေးလွှတ်တယ်။သွားပြီးစူဇန်းနဲ့ဆေးယောက်ကမကောင်းတဲ့သတင်းနဲ့ပြန်လာတယ်။2ယောက်ကပဲကောင်းတဲ့သတင်းနဲ့ပြန်လာ။ဆေးယောက်ကပြန်ပြောတယ်ရငါတို့ထက်သူတို့ကကိုကြီးတယ်။သူတို့ရှိမှငါတို့ကနှံကောင်းလို့ပဲ။ငါတို့တတ်လိုက်လို့ရှိရင်ငါတို့ခဏလေးနဲ့ငါတို့အားလုံးတည်သွားနိုင်တယ်။ငါတို့ဖျက်ဆီးခြင်းခံရတော့မယ်။မကောင်းတဲ့သတင်းတွေပြန်ယူလာတယ်။မိတ်ဆွေသိလားလောကကြီးမှာကောင်းတဲ့သတင်းနဲ့မကောင်းတဲ့သတင်းဆိုမကောင်းတဲ့သတင်းကပုံများတယ်။၁၀ယောက်နဲ့၂ယောက်လေ။ကောင်းတဲ့သတင်းကိုယူလာတာ၂ယောက်ပဲရှိတယ်။မကောင်းတဲ့သတင်းကိုပြောတဲ့လူကတော့အယံများတယ်။အခုချိန်မှာလေ TV တွေ Channel တွေကြီးကြီးလိုက်ပါ။ Facebook တွေတင်တဲ့သတင်းတွေထဲမှာမကောင်းတဲ့သတင်းပုံများတယ်။ကျမတို့ဘေးသတင်းတွေကိုယုံပြီးတော့ဘေးသတင်းတွေကိုဦးစားပေးနားထောင်နေလေ။တဲ့နားထောင်နေရောက်ပဲတည်ယုံမှာဣတရီလာလူတွေဘယ်သူကိုယုံလဲဆိုလို့ရှင်အဲ့ဒီ10ယောက်ကိုသွားယုံတယ်သူတို့ပြောတာလဲပုံများတာဆိုတော့10မဲ2မဲဆိုတော့เนาะ10ယောက်ကိုယုံပြီးတော့အကြီးကျယ်ငိုကြတယ်တညလုံးငိုတယ်တောလျာချမ်းအခန်းကြီး14မှာကျမတို့ဖတ်ကြည့်မြင်ရတယ်တညလုံးငိုကြတယ်ဖျားကိုအပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ပေါက်တက်ဖို့ထီတောင်သူတို့လောက်ကြတယ်မောရှေဘာကြောင့်လဲမာယွင်းနဲ့ယုံကြည်ခြင်းမာယွင်းနဲ့ယုံကြည်ခြင်းကဖခင်ရဲ့ဂတိတော်ပြည်တဲ့ကိုဝင်ဖို့ရန်တော့မဖြစ်စေတော့ဖခင်ကပြောတယ်တော်ပြီငါမင်းတို့ဂတိတော်ပြည်မပို့တော့မင်းတို့ဒီအရက်မှာပဲတော်တဲ့မှာရက်40နဲ့ရောက်ရမယ့်ခရီးကိုတင်းတို့ဒီငါကိုပုံကန်တဲ့အတွက်နှစ်40လုံးလုံးတော်တဲ့မှာလဲရမယ်ဆိုပြီးတော့ဖခင်သူတို့ကိုမပို့တော့ဖြစ်တယ်မိတ်ဆွေမယုံကြည်ခြင်းကကျမတို့ကိုခါနံပြင်းနဲ့ဝေးစေကြွေဝါတဲ့အသက်တာနဲ့ဝေးစေအဲ့တော့အရေးကြီးပါတယ်ကျမတို့ရဲ့ယုံကြည်ခြင်းတွေမှန်ကန်မှုလို့တယ်ပြည့်ပြည့်သားသားယုံမှာဘုရားကကောင်းကြီးပေးမယ်ဘုရားဆိုတာပြည့်ပြည့်သားသားယုံမှာဟုတ်တယ်ခါနံပြင်းလေးကိုလောလောဆယ်တင်မရောက်သေးတာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အဲ့ဒီခါနံပြင်းငါ့အတွက်ဖြစ်တယ်ဘုရားငါ့ကိုပေးမှာငါသွားရင်ငါပိုင်ဆိုင်ရမှာဆိုရင်ယုံကြည်ခြင်းမျိုးရှိပါဟာလေလုယာအမနဲ့သူတို့တက်တာတဲ့မှာအဲ့ဒီမကောင်းတဲ့သတင်းကိုကြားရတဲ့အခါမှာမကောင်းတာပဲသူတို့ပြန်ပြောတယ်သူတို့ကြားရုံမှာပဲမပြီးသွားဘူးဖယားကဘာအပြစ်တင်တာဖယားကငါတို့ကိုအသေးသက်ဖို့ရန်တော့ခေါ်လာတာမိုးရှေကိုလည်းပြစ်တင်တယ်ဖယားခင်ကိုလည်းပြစ်တင်တယ်ကျမနဲ့တူကြည့်အောင်တောလျာကျန်ခန်းကြီးဆက်လေးအငယ်1ကနေ3မှာထိုကပရိသတ်အပေါင်းတို့သည်အတန်ကိုလွှင့်ရင်မြေတန်းသဖြင့်တညလုံးငိုကြွေးကြ၏ဣသရေလအမျိုးသားပရိသတ်အပေါင်းတို့သည်မိုးရှေနှင့်အာယုံကိုအပြစ်တင်သောစကားနှင့်မြေတန်းလျက်ငါတို့သည်အေဂုရုပြည်၌မသေးပါလေဤတော၌မသေးပါလေငါတို့သည်ဓာဖြင့်သေ၍မယားတို့သည်ယန်သူတို့လက်သို့ရောက်စေခြင်းကထာဝရဖယားသည်အဘေကြောင့်ငါတို့ကိုဤအရက်သို့ဆောင်ခဲ့တော်မူသည်နိမိုးရှေအပြစ်တင်အာယုံအပြစ်တင်ရုံသာမကောက်ဖယားကိုပါအပြစ်တင်တယ်သူရဲ့ပါဇက်မကောင်းတဲ့ပါဇက်
အဲဂုရုပြည်တော့ပြန်ကောင်းလीမဟုတ်လို့မောရှင်နဲ့အာယုံအားဆိုပြီးမှအာမေဟိုမမနေနိုင်တော့ပါဘူးဆိုပြီးអော်ခဲ့တာလေအဲ့ဒီပါဇက်တွေပဲအခုကြတော့အဲဂုတုပြည်ပဲပြန်မယ်လို့ပြောတာလေသူတို့ပဲပါဇက်ကစီးဟိုမရှိအချို့လူတွေကဒုက္ခရောက်လာအခြားကြောင့်မဟုတ်ပါဇက်မကောင်းလို့ကျမတို့စကပုံတစ်ခုရှိရလေအတန်ကြောင့်ဖားတည်တာတဲ့နော်ကြားဘူးလားဖားမွေရစားတယ်လေဖားတယ်အဲ့တော့သူ့ဘာသူအတန်တိတ်နေမွေရတိတ်မမြင်တော့သူအဲ့မဲ့အွန်းဝမ်းသွားလောက်လိုက်တော့ခါလေးမွေညိုပလိုက်ရောသူအဲ့တော့အတန်ကြောင့်ဖားတည်တာတဲ့အချို့လူတွေကဗဇက်ဖွင့်လိုက်လို့အမင်္ဂလာရောက်လာဖျားသိခင်ညီးတွားလို့ဘဝသက်သားထဲမှာညီးတွားမှုတွေနဲ့ပဲပြည့်နေနေလို့ဂတိတော်ပြည်တွေကိုမရောက်နိုင်တာမိတ်ဆွေကျမတို့ဒီကောင်းကြီးခံစားရတဲ့အသက်တာတွေကိုသွားကျင်နေဆိုရင်ကောင်းကြီးပေးတဲ့ပါဇက်ရှိရမယ်ပြောပါအောင်ကောင်းကြီးပေးတဲ့ပါဇက်ရှိရမယ်နေ့တိုင်းမှာငါဆင်းရဲတော့မှာပဲငါဒုက္ခရတော့မှာပဲငါတို့မလေးရှားမတည်တော့မှာပဲငါတို့ဘယ်တော့မှအင်ပြန်ရမှာမလဲငါတို့ပြန်တဲ့ခါမှာလက်ထဲမှာတစ်ခုမှရှိမှာမဟုတ်ဘူးငါတို့တော့ဒုက္ခရပါအဲ့ဒါတွေကိုမပြောနဲ့အဲ့ဒါအမင်္ဂလာဖြစ်တယ်တိုးထဲမှာတည်ကျင်နေဆိုရင်တော့သဘောပဲနော်ပါဇက်ကိုပြုတ်ပြင်းမှာဒါဆိုရင်ဂရိတော်ပြည်ထဲကိုသွားရတဲ့အခွင့်ရလိမ့်မယ်အဲ့မှာကာလက်ကတော့အဲ့လူတွေနဲ့မတူဘူးသူပြောတဲ့စကားဗာလေကျမနဲ့တူကြည့်အောင်တော်လေရကြံခန်းကြီး၁၄အငယ်ခွန်းကနေ၉မှာကာလက်ကပြန်ပြောတယ်အဲ့လူတွေကိုဣတရအမျိုးသားအပေါင်းတို့အခေါ်လျက်ငါတို့ရှောက်သွားပြီစူးစမ်းတော့ပြည်သည်အလွန်တရာကောင်းသောပြည်ဖြစ်ပါ၏ထာဝရဘုရားသည်ငါတို့ကိုနှစ်သက်လင်နို့နှစ်ပြား၏စီးသောထိုးပြည်သို့ငါတို့ကိုစောင့်သွင်း၍အပိုင်ပေးတော်မူလိမ့်မည်သာဝတ်ပြောင်းမပုံကန်ကြပါနဲ့ထိုပြည်သားပြည်သူပြည်သားတို့ကိုမကြောက်ကြနဲ့သူတို့ဒီငါတို့စားစရာဖို့ဖြစ်ကြ၏သူတို့၌အမိတကယ်မရှိသာဝတ်ဖျားသည်ငါတို့ဘက်၌ရှိတော်မူ၏သို့ပြည့်ပြည့်သူတို့ကိုမကြောက်ကြနဲ့ဟုပြောဆိုကြတော့ကြည်ကာလကတော့ဘာပဲပြောလဲ positive စကားပဲပြောတယ်အပေါင်းလက္ခဏာစကားပဲပြောတယ်ကောင်းကြီးပေးတဲ့စကားပဲပြောတယ်အဲ့တော့မိတ်ဆွေအဲ့ဒီလူအားလုံးတော့မှသေးပေမဲ့ကောင်းတာပြောတဲ့ကာလကတော့တော့တဲမှမသေးဘူး။ဘုရားသခင်ကသူ့ကိုခါနံပြူကိုဝင်ရတဲ့ခွင့်ကိုပေးတယ်။ဟာလေလုယာ။မိတ်ဆွေသင်နှုတ်ကပြောတယ်။ကောင်းကြီးပေးစကားပြောတယ်ဆိုရင်ကောင်းကြီးခံစားရတဲ့ဘဝကိုသင်ပိုင်ဆိုင်ရတဲ့ခွင့်ရလိမ့်မယ်။သူများနဲ့ရောပြီးသင်ဒုက္ခမရအောင်။ရှင်မပြောရည်တယ်။ဘုရားသခင်ကသင်နှုတ်ကကောင်းကြီးပေးတဲ့အတိုင်းသင်ကိုကောင်းကြီးပေးမှာဖြစ်တယ်။hallelujah အဲ့ဒီအစ်ဒီလာလူတွေကဘာလုပ်တလေဆိုနောက်နေမနဲ့လေးကြာရောစိတ်ပြောင်းသွားပြန်ရောသူတို့ကတညလုံးကတော့ငိုတယ်ဖယောင်းအပြစ်တင်တယ်အာယုံနဲ့မောရှိကိုလည်းအပြစ်တင်တယ်ဂဲနဲ့ပေါက်တက်ဖို့လည်းလုပ်တယ်ဒါပေမဲ့နောက်နေမနဲ့လေးကြာရောသူတို့ကမောရှိကပြောတယ်မင်းတို့အားလုံးကိုဖယားသခင်ကဒီတော်ထဲမှာပဲတည်စီတော့မယ်လို့ပြောလေပြောသူတို့ဘာလုပ်တလေဆိုလို့ရှင်လေဖယောင်းပြောတယ်ကိုတော်တဲ့ကျွန်တော်တို့ကိုတော်ပြစ်မှားမိပါပြီကျွန်တော်တို့ကိုခါနံပြူဝင်ရတဲ့ခွင့်ကိုပေးပါကျွန်တော်တို့အခုသွားပြီးတော့တိုက်မယ်တိုက်မယ်ဆိုရင်ရကောင်းတယ်လို့ပြောပြီးတော့တဲ့ခါနံပြူတော့သိမ့်မို့ရန်အတွက်လုပ်တယ်မင်းညတော့ပြောတယ်ကျွန်တော်တို့တော့သေပါတော့မယ်ဆိုပြီးပြောတဲ့အဖွဲ့တယ်နော်ဒါပေမဲ့နောက်နေ့ကျတော့သွားသိမ့်မို့ရန်အတွက်လုပ်တယ်အဲ့ဒီခါမောရှေကပြောတယ်မလုံနဲ့မင်းတို့နဲ့အတူဖျားမပါတော့ဖျားစကားကိုနားမထောင်တဲ့လူတွေဖျားခင်သင်တို့နဲ့အတူမပါတော့ဘူးမသွားနဲ့ဖျားစကားကိုနားထောင်မှာမသွားနဲ့ပြောတာကိုနားမထောင်သွားပြီးတော့သိတယ်။ဘာဖြစ်လဲသိလား။သူတို့နောက်ကိုရန်သူတွေလိုက်လာပြီးတော့အသက်ခံလိုက်ရတယ်။ချစ်နာခံမှုမရှိခြင်းကဂရိတော်ပြီးဘယ်တော့မှမဝင်ရစေ။ငါဆွမ်းစားနဲ့ငါလုပ်ကြည့်မယ်။ငါစူးစမ်းမယ်။အချို့လူတွေကကိုအပေါ်မှာမတရက်တဲ့လူတွေရှိဘုရားခင်လိုချင်တာနာခံမှုရှိတဲ့သူတွေဖြစ်တယ်ယုံကြည်ခြင်းရှိတဲ့သူတွေဘုရားပြောတဲ့အတိုင်းလုပ်တဲ့သူတွေဘုရားခင်ကသူတို့တတိရှိတာကိုပဲသဘောကျတာမဟုတ်ကားလည်းလည်းတတိရှိတယ်သူတို့လည်းပဲတတိရှိတယ်ဒါပေမဲ့နောက်နေ့ကျမှနော်အစတုန်းကတော့ဘုရားကိုပုံကန်တယ်ဒါပေမဲ့နောက်တနေ့ကျမှသူတို့စိတ်ပြောင်းသွားပြီးတော့သွားတိုက်မယ်ကျွန်တော်တို့လုံနိုင်ကောင်းတယ်လုံတာတတိရှိတဲ့အပေါ်မှာဘုရားခင်ကကြည်တာမဟုတ်ဘဲနဲ့အဓိကကြည်တာဒီနာခံခြင်းရှိလားမရှိလားဆိုဘုရားကြည်ရ။ဘုရားမတိုက်နဲ့လို့ပြောတဲ့အခါမှာသွားမတိုက်နဲ့။ကာလကအယံလေတယ်။မိုးရှိစကားကိုကောင်းကောင်းနားထောင်။သ
ူလဲတိုက်ချင်တာပဲအမလီလက်ကိုရားနေတာကာလက်တို့ယောရှုတို့ဆိုတာစစ်သားတွေစစ်သူရဲတွေဒါမဲ့ဖျားကပြောတယ်တောလေရမယ်နှစ်၄၀ဆိုတော့လေတဲ့အထဲမှာသူတို့လဲလေတွားမတိုက်ဘူးအာမင်အဲ့တော့အခုချိန်မှာဖျားတဲ့ဘာလို့ခိုင်းလဲအဲ့ဒါကိုလုပ်ပါခါနံပြီဟုတ်ဝင်ရတဲ့အထဲမှာတင်ပါလိမ့်မယ်ဖျားခဏစောင့်ခိုင်းတာဖြစ်ကောင်းဖြစ်လိမ့်မယ်ယောရှုနဲ့ကာလက်ကိုဖျားစောင့်ခိုင်းတယ်လို့တွားမတိုက်ဘူးသူတို့အဲ့တော့သူတို့ဒီအသက်ရှင်ရတဲ့အခွင့်ကိုရပြီးတော့ဘုရားသခင်ဂတိတော်ပြီကိုဝင်စားစေတဲ့အခါမှာဝင်စားရတဲ့အခွင့်ကိုယောရှုနဲ့ကာလက်ရခဲ့တာဖြစ်တယ်။အာမင်မိတ်ဆွေသင်ရဲ့အသက်တာလေဘုရားစကားနားထောင်မယ်ဆိုရင်ဘုရားပေးတဲ့ကောင်းကြီးကိုခံစားလိုက်ရလိမ့်မယ်။ဒီနေ့မှာကျမနဲ့အတူဆက်ကပ်စီခြင်းနဲ့ဆုတောင်းစီခြင်းနဲ့ဘုရားသခင်ကျွန်တော်ကျမတို့ကို plus ဖြစ်တဲ့အသက်တာမှာတွားရတဲ့အခွင့်ကိုပေးပါလုံလောက်ယုံတာမကအပေါင်းဆိုတာကလုံလောက်ချင်းရဲ့နောက်မှာပူရှန်ခြင်းလို့အဓိပ္ပာယ်ရတာဖြစ်တယ်။တင့်ကိုဖျားခင်ကပူရှန်တဲ့အသက်တာမှာအသက်ရှင်စီမယ်။လုံလောက်ယုံမကဘူးဖျားခင်ကပူရှန်တဲ့ဖျားဖြစ်တယ်။စိတ်ချပါ။ဖျားခင်ရဲ့အိတ်ကက်ကိုကြည့်ပါ။ဖျားခင်ရဲ့ economy ကိုကြည့်ပါ။ဖျားခင်ဘယ်တော့မှကတ်မပြတ်ဘူးဖြစ်တယ်။လောကကြီးကတ်ပြတ်နေတယ်တင်ရဲ့စီးပွားတွေတထေးရဲ့ကုမ္ပဏီတွေအမျိုးမျိုးဖြစ်နေတာဖယားခင်မပြတ်ဖုံးဖြစ်တာဖယားသားသမီးမှန်နေဆိုဖယားစီလာပါဖယားစကားကိုနားထောင်ပြီးဖယားခင်စီမှာတောင်းပါဖယားခင်ပေးလိုက်ပဲကျမနဲ့တူဆူတောင်းရအောင်ဟာလေလုယာခါရာမရှာသလာမရီယန်ဒလာဘရှာသခီရီယန်ဒလာမရှာခါရာဘစီရီယန်ဒလာဘအိုဖာကိုရိုဒီကြီးမြတ်တဲ့ဖယားကောင်းကြီးနဲ့ပြည့်စုံတဲ့ဖယားကိုယ်တို့ရဲ့နိုင်ငံတော်မှာကိုတို့ရဲ့ကောင်းခင်မှာကျွေးဝချင်းဟာကိုတို့ရဲ့ဂုံတရီပဲဖြစ်ပါတယ်ကိုတို့ဟာဘလောက်ကြီးကြီးမြတ်တလဲဆိုတာသာသမီတို့မြင်ရပါတယ်ဖာကိုရဲ့နိုင်ငံမှာရွှေဆိုတာလမ်းခင်းတဲ့အရာပဲဖြစ်ပါတယ်ရွှေနဲ့ငွေကိုငါပိုင်တယ်လို့ပြောတယ်ဖခင်ကိုတို့ဘယ်တော့မှမစင်ရဲပါဘူးကိုယ်တော့ဘယ်တော့မှမလုံလောက်ချင်းဆိုတာလေကိုတော့မှမရှိပါဘူးထိုအရာတော့ကိုတော့ကိုယေရှုတင်တယ်ကိုတို့သားသမီးတို့ရဲ့အသက်တာမှာလေထိုကောင်းကြီးမင်္ဂလာကြီးကျွန်တော်တို့ကိုပေးခြင်းနဲ့ဆိုတာကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ရဲ့အသက်တာထဲမှာအဲ့ဒီယုံကြည်ခြင်းကိုထည့်ပေးပါယေရှုနဲ့သားသမီးတယောက်ချင်းစီတိုင်းဟာပြတ်သားဆိုတာယုံကြည်တဲ့သူတွေဖြစ်စေပါဖခင်ခင်ဒီကောင်းကြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာငွေကြေးပိုင်းဆိုင်ရာလူမှုရေးပိုင်းဆိုင်ရာမိသားစုထဲမှာအိုခန္ဓာတိုင်းခန္ဓာတိုင်းမှာဘုရားခင်ဒီတို့ကောင်းချီးပေးခြင်းနဲ့ဆိုတော့ယုံကြည်သောသူများဖြစ်ကြပါမိကြောင်းသမီးဆူတောင်းလဲကောင်းချီးပေးပါတယ်ဝိညာဉ်တော်စင်သက်ပါတို့ရဲ့တတ်တာမှာကြွယ်ဝခြင်းကောင်းချီးမင်္ဂလာဒီနေ့ဆက်ပြီးတော့ခံစားရတဲ့သူတွေဖြစ်စီပါယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့သူတွေဖြစ်စီပါဘယ်တော့မှကိုရောကိုအပြစ်မတင်မိဖို့ရန်အတွက်နှကမ်းမှာကိုရကင်းဆောင်ထားပေးပါအမြဲတမ်းမှာသူရဲ့နှကမ်းကကောင်းကြီးပေးတဲ့စကားပဲထွက်လာဖို့ရန်တော့သမီးကောင်းကြီးပေးဆုတောင်းပါတယ်ဖခင်ရဲ့ဘိတ်သိမ့်နဲ့ပြည့်တဲ့နှကမ်းနေဖြစ်စီပါကိုကောင်းကြီးပေးတဲ့သူတွေပဝင်းကျင်ကိုကောင်းကြီးပေးတဲ့သူနိုင်ငံတွေကိုကောင်းကြီးပေးတဲ့သူများအဖြစ်ကိုရအသုံးပြုတော်မူပါဖခင်ခင်အိုရာမရှာခလာပါရေထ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 ေမလုံလောက်ချင်းလေးအားလုံးကိုယေရှုနာမ၌ဖြတ်သိမ်းပါれကိုတို့ဒီ minus တွေအားလုံးကိုသမီးဖျဲပစ်တယ်လို့ပဲကိုတို့သူရဲ့အသက်တာထဲမှာမလုံလောက်ချင်းလေးအားလုံးဖြစ်စီပါれယေရှုနာမ၌ဖြစ်စီပါれယေရှုနာမ၌ cancel လုပ်ပါれအကျွေးတွေအားလုံးကိုယေရှုနာမ၌ဖြစ်စီပါれဖာ minus တွေအားလုံးသူရဲ့အသက်တာမှာမရှိတော့ဘူးရန်အတွက်ယေရှုနာမ၌အမိန်ပေးပါれဖခင်အံ့ဩပေါ်ရကိုတို့အလုံးလုံးတော်မူပါခေါ်ရမရှိရရန်ဒါလာပါစေခေရကောင်းငင်နိုင်ငံရဲ့ကျွေးဝခြင်းကသူတို့အတွက်ဖြစ်ပါတယ်ကောင်းငင်တမန်များအိုးဖယားခင်ထံကနေလာတဲ့ကောင်းကြီးမင်္ဂလာများအယောက်ချင်းစီတိုင်းအပေါ်မှာညွန်လောင်ပေးတော်မူပါရန်ဒါလာပါရန်ဒိုလာပါရှိရရန်ဒါလာပါရာပါစေခေရာပါရှိရရန်ဒါလာပါရေဒီကိုရောကိုရောယေရှုတင်တယ်ဒီကာလမှာဖြစ်လေဖယားရဲ့မျက်နှာသာသူတို့တယောက်ချင်းစီတိုင်းအပေါ်မှာရှိကြောင်းကိုကျွန်တော်ဝန်ခံပါတယ်သိမ့်ပိုက်ပါမိတ်ဆွေသိမ့်ပိုက်ပါအဲ့ဒီကောင်းကြီးကိုသိမ့်ပိုက်ပါသင်ဟာကြွယ်ဝတဲ့သူဖြစ်တယ်သင်ဟာမျက်နှာသာရတော်သူဖြစ်တယ်ခုကာလမှာပင်လေဖရာတကယ်အထူးဆန်းအံ့ဩဖို့ကောင်းကြီးမင်္ဂလာတွေသင်ခံစားရမှာဖြစ်တယ်အာဗြဟံဣဇက်ယာကုပ်ယောသက်လိုပဲ
ဟိုဖယားရွေးကောက်တဲ့မျိုးနွယ်ဟာခက်ခဲရကာလမှာပြည်ကျွယ်ဝတဲ့သူတွေဖြစ်တယ်ယေရှုဖယားနာမနဲ့ကောင်းကြီးပေးတယ်โอเค surplus အသက်တာမှာအသက်ရှင်နိုင်ရတဲ့သူတွေအယောက်ချင်းစီကိုဖြစ်စေပါမိကြောင်းစက္ကန့်နဲ့ဆူတောင်းတဲ့အခါမှာယေရှုဖယားနာမနဲ့ကောင်းကြီးပေးလဲဆူတောင်းပါတယ်ဖာအာမင်အာမင်ဟာလေလုယာဖယားကမိတ်ဆွေကိုကောင်းကြီးပေးမယ်ဟုတ်ကောင်းကြီးမင်္ဂလာကိုယုံကြည်ပါနာခံခြင်းဝန်ခံခြင်းနဲ့လိုက်လျှောက်အသက်ရှင်ပါလို့အားလုံးအားပေးခြင်းနဲ့အရောက်ချင်းစံဖျားကောင်းကြီးပေးပါစေ။